မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဧပြီလ16ရက်နေ့အတန်လွင်အစီအစဉ်လေးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းနာဒေသတွေထဲကသတင်းတွေ၊တိုင်းနာတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိ92.2MHz 13.8MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါ။တဲ့တွေထဲမှာတော့ပင်လုံအခြေခံပေါ်မှာ Federal Democracy ပြည်ထောင်စုတည်ဆောက်ရေးအတွက်နိုင်ငံရေးညီမှန်းချက်တူနေသရွေအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့အတူရှေ့ဆက်တိုက်ပွဲဝင်သွားမယ်လို့ချင်းမျိုးသားတပ်ဦး CNF ကထုတ်ပြန်လိုက်ပါတယ်။ရခိုင်ပြည်တောင်ပိုင်းတန်တွမ်းမြို့နယ်တဲကနေရာတချို့ကိုမနေ့ကနိုင်ဝက်လောက်အကြာလေယာဉ်နဲ့ဘုံကျဲတိုက်ခိုက်ခဲ့ပါတယ်။သတင်းလာတွေထဲမှာတော့ရှမ်းနယ်ကချင်ပြည်နယ်အဆက်မဘိမြို့နယ်နဲ့ချင်းပြည်နယ်မင်းတပ်မြို့နယ်တွေထဲကအရက်သားရွာတွေကိုစစ်ကောင်စီကဘုံကျဲတိုက်ခိုက်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်တွေဝိုင်းမော်မြို့နယ်တဲကစစ်ပေးဆောင်စခန်းတစ်ခုမှာဘာတွေလိုအပ်နေပါသလဲဆိုတာနဲ့ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်မှာပို့ပီသူဆက်အဖွဲ့ကမိုင်းရှင်းလင်းရေးအတွက်ဆိုပြီးတော့ပီသူရေစီကနေငွေကြီးဘလောက်ထိတောင်းခံနေပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့တူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်။ပင်လုံစာချုပ်ကတိကဝတ်ပင်လုံစိတ်တက်တဲ့အညီနိုင်ငံရေးရတန်းတူမှုရှိပြီးကိုပိုင်ပြတ်ထန်းခွင့်အမှခံချက်ရှိတဲ့ Federal Democracy ပြည်ထောင်စုနိုင်ငံတော်တည်ဆောက်ရေးအတွက်အမျိုးသားညီညွတ်ရေးအစိုးရ NUG အစိုးရနဲ့နိုင်ငံရေးပုံရိပ်မှန်းချက်တူညီတွေတလီထဲခရီးနဲ့ရှေ့ဆက်တော်လံတိုက်ပွဲဝင်သွားမယ်လို့ချင်းမျိုးသားတပ်ဦး CNF ကထုတ်ပြန်လိုက်ပါတယ်ဒီကနေ့ April 16ရက်နေ့အမျိုးသားညီညွတ်ရေးအစိုးရ NUG 3နှစ်ပြည့်အခမ်းအနားကိုပေးပို့တဲ့ဂုံပြုတ်သဝင်လွာမှာချင်းမျိုးသားတပ်ဦး CNF ကအခုလိုကတိပြုခဲ့တာပါ2023ခုနှစ်မေလ19ရက်က CNF နဲ့ NUG အစိုးရတို့အကြအချက်၈ချက်ပါနှစ်ဖက်သဘောတူညီချက်အတိုင်းဆက်လက်ရည်တည်သွားမှာဖြစ်ပြီးစစ်အာဏာရှင်နဲ့အာဏာရှင်စနစ်မှန်တမျှအမြင့်ပြတ်ချေမှုန်းမယ်လို့ CNF ကပြောပါတယ်ရခိုင်ပြည်တောင်ပိုင်းတန်တွဲမြို့နယ်တဲကနေရာတချို့ကိုမနေ့ကဧပြီလ15ရက်နေ့မှာစစ်ကောင်စီကနိုင်ဝက်လောက်အကြာလေယာဉ်နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်။နှစ်ဖက်တိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲစစ်ကောင်စီတပ်ကတစ်ဖက်သက်ဘုံကျဲတိုက်ခိုက်လာတာလို့တန်တွဲမြို့ခံတွေကပြောပါရယ်။အဲ့ဒီနေရာဟာတန်တွဲမြို့နယ်မိုင်20လောက်အကွာမှာရှိတာဖြစ်ပါရယ်။ဧပြီလ23ရက်နေ့ကတန်တွဲမြို့နယ်ကွေချောင်းရွာနယ်ရေစင်ရွာကြားမှာအရခတ်တပ်တော်နဲ့စစ်ကောင်စီတပ်တို့အကြာတိုက်ပွဲဖြစ်ပွားခဲ့ပြီးနောက်တန်တွဲတောင်ကုတ်ကားလမ်းကိုလည်းစစ်ကောင်စီတပ်ကပိတ်ထားလိုက်ပါတယ်တိုက်ပွဲဖြစ်ပွားလာမှာကိုစိုးရိမ်တဲ့အတွက်ဖားကမြို့နယ်ကမိုင်းမြို့ကဒေသခံပြည်သူအများစုဟာဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်နေကြတယ်လို့ဒေသခံပြည်သူတွေရဲ့ပြောပြချက်အရသိရပါတယ်ဒေသခံပြည်သူတွေအများစုထွက်ပြေးသိမ်းရှောင်သွားကြပြီးအင်ချီ30လောက်ကတော့အိမ်ဆောင်နေနဲ့ကျန်နေသေးတဲ့သဘောရှိနေတယ်လို့ဒေသခံတွေကပြောပါတယ်မာစလာဒုတိယအပတ်လောက်ကနေကမိုင်းမြို့ပပလဲကိုစစ်ကောင်စီတပ်ကစခန်းချနေရယူထားတဲ့အတွက်တိုက်ပွဲဖြစ်ပွားလာမှာကိုစိုးရိမ်ပြီးစတင်ထွက်ပြေးသိမ်းရှောင်လာကြတာလို့ဒေတာခဏ်တွေကပြောပါတယ်ကရင်မျိုးသားအစည်းအုပ် KNU တပ်မဟာလေးဘိတ်တဝဲခရိုင်ကမာပလောစခန်းနဲ့ထောမာဖြိုးစခန်းကစစ်ကောင်စီတပ်ကတရင်မှုအပါဝင်အဖွဲ့ဝင်48ယောက်ဟာမင်းရလက်နက်ချခဲ့ပါတယ်ကမာပလောစခန်းနဲ့ထောမာဖြိုးစခန်းကတရင်မှုဒုတိယဗိုလ်မှူးကြီးအောင်ဟင်းဦးဆောင်နဲ့ခလာရ133တပ်ဖွဲ့ဝင်တွေဟာထီထပြူဟာစခန်းနဲ့ပြန်လည်ပူပေါင်းဖို့ပြန်လာတဲ့အချိန်ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ပူးပေါင်းတပ်တွေကတိုက်ခိုက်ခဲ့တာဖြစ်ပါရယ်တိုက်ပွဲထဲမှာဗိုလ်ကြီးအဆင့်ရှိသူတယောက်အပါအဝင်6ယောက်သေဆုံးပြီးတရင်မူဒုပုံမူကြီးအောင်ဟင်းအပါအဝင်48ယောက်ဖမ်းဆီးခံခဲ့ရတယ်လို့ဗိတ်တဝဲခရိုင်အတွင်းရင်မူဘဒူစောအန်နာဂါ KIC ကိုအတည်ပြုပြောဆိုပါရယ်တိုက်ပွဲထဲမှာ KNL နဲ့ PDF ပူးပေါင်းတပ်ဖွဲ့ဘက်က0.5 ငချင်းမီရှိဆက်လက်နဲ့ RPG အပါဝင်စုစုပေါင်းလက်နက်ပေါင်း68လက်ကိုလည်းသိမ်းဆည်းရမိခဲ့တယ်လို့ပြောပါရယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခု
ဆက်ပြီးသတင်းတော်တွေကိုတင်ဆက်ပေးသွားမှာပါရှမ်းပြည်နယ်မြောက်ပိုင်းနယ်ကချင်အဆက်ကကချင်လူလည်တမတော် KIA နဲ့ပူးပေါင်းအဖွဲ့တွေတိမ့်ပိုက်ထားတဲ့မဘိမြို့နယ်တွေကရွာတရွာကိုစစ်ကောင်စီတပ်ကလေကြောင်းကနေပုံကျဲတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အချိန်နဲ့အသေးစိတ်ကိုတော့ကချင်သတင်းဌာနကအမှုဝသတင်းပေးပို့ထားပါတယ်။မဘိမြို့နယ်ပွဲစမိတ်ဆိုတဲ့ရွာကိုမနေ့ကညပိုင်း၈နာရီလောက်မှာလေကြောင်းကနေပုံကျဲတိုက်ခိုက်ခဲ့တာဖြစ်ပြီးတော့နေနှလုံးထိခိုက်ပျက်စီးသွားတယ်လို့ထိခိုက်ဒေဆုံးမှုတွေလည်းရှိခဲ့တယ်လို့ကာကွယ်တပ်ဖွဲ့ဝင်တယောက်ကပြောပါတယ်။ညကလေရင်နဲ့ဝင်ပြစ်သွားတယ်။ဟုတ်ကဲ့ဘယ်ရလဲ။အဲ့ဒါကကျွန်တော်တို့ဒေါ်လာရေးပိုင်းဆိုင်ရာတွေမဟုတ်ဘူး။ရွာတဲကိုချလာတဲ့ပွဲစမိတ်ရွာတဲ့။အဲ့ဒါနဲ့အိမ်ဟိုဟိုပေါ့လေရင်နဲ့ချသွားတာပေါ့ရွာလားလေတဲ့ဟိုဖြစ်တာကဗျ။ဒီပြည်ပြည်စည်းတာတွေက။စိုက်ပွဲတွေပညာတွေချင်းလို့ရလို့မဟုတ်တတ်မှတ်ကိုလေရင်နဲ့ချသွားရတဲ့။ဒေဆုံးမှုရှိတယ်တဲ့ရွာလားလေတဲ့။ไซบัวที่รู้แล้วไม่รู้แล้วแต่มันก็ลีเนี่ยฉะไล่ฉะลาฉะตัวล่ะแหละมะเป้งမျိုးကို KI เนี่ยปูปองตัดတွေကပြီးခဲ့တဲ့ဇန်နဝါရီလ22ရက်နေ့ကတိုက်ခိုက်သိမ်းပိုက်ထားတာဖြစ်ပြီးတော့အရက်သားတွေဝင်ရောက်နေထိုင်နေကြတာဖြစ်ပါတယ်ဒီလေချောင်းတိုက်ခိုက်မှုမှာစစ်ကောင်စီတပ်ကတတကူကလာတယ်ဂျက်ဖိုက်တာနှစ်စင်းသုံးပြီးတော့ဘုံကျဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်ဒါပြင်အရက်သားတွေနေတဲ့နေရာကိုပဲပိတ်မှတ်ထားတိုက်ခိုက်သွားတာလို့ဒီရကန်တွေကပြောပါတယ်မဘိန်းနယ်တွေကပတ်စမိတ်ရွာကိုကျက်ဖိုက်တာနဲ့ဆင်းလာကျဲတော်သေးတယ်အဲအိမ်နှလုံးထိခိုက်ပျက်စီးသွားတဲ့လူပဲဆိုတော့ကျန်တဲ့နောက်ဆက်ကကျွန်တော်တို့တောင်းရဲဘက်ကဖုန်းလိုင်းမကောင်းတော့ဆက်လို့မရတော့ဟုတ်တယ်မသိနေတဲ့မှာဗာတိုက်ပွဲမှလည်းလွတ်လာလို့တော့ဟိုတလောဟိုတလောနဲ့မိုးလုံးကအဲဖုန်းကြီးကြောင်းတွေပါရောခြားသွားတာလေအဲမှာလည်းပြည်သူတွေထိခိုက်ပျက်တာတွေရှိတယ်လေရပ်သားပြတ်ကိုပဲလောက်တာပါပြီးခဲ့တဲ့ဧပြီလ2ရက်နေ့ကလည်းစစ်ကောင်စီတပ်ဟာမဘိမြို့ကိုလေကြောင်းအုံပြတိုက်ခိုက်ခဲ့တဲ့အတွက်မိုးလုံဆိုတဲ့ရွာကဘုံကြီးတစ်ပါးနဲ့အမျိုးသမီးတစ်ယောက်အပါအဝင်အရက်သား6ယောက်တေဆုံးခဲ့ရပါသေးတယ်ခမညာချင်းပြည်နယ်မှာစစ်ကောင်စီရဲ့လေကြောင်းပစ်ခတ်တိုက်ခိုက်မှုကြောင့်မင်းတပ်မျိုးနယ်ထဲမှာ3လအတွင်းအရက်သားပြည်သူ10ယောက်တေဆုံးခဲ့ပြီး10ယောက်ကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဘာသာရေးအဆောက်အအုံအပါအဝင်လူနေအိမ်40ကျော်ပျက်စီးခဲ့ပါတယ်ဒီကြောင်းကိုတော့ Slide Cop ကတင်ပြပေးထားပါတယ်ချင်းပြည်တောင်ပိုင်းမင်းတပ်မျိုးနယ်ထဲမှာဒီနှစ်2024ခု3လအတွင်းစစ်ကောင်စီကဖြစ်အားပြင်ပေါင်900ဘုံနဲ့နိုင်ငံတကာကပိတ်ပင်ထားတဲ့ cluster လို့ခေါ်တဲ့ထက်စစ်ပေါက်ကွဲဘုံတွေကိုအုံပြုပြီးလေကြောင်းတိုက်ခိုက်မှု25ကြိမ်ပြုလုပ်ခဲ့တယ်လို့ CDM မင်းတပ်ပြောရေးဆိုခွင့်ရှိသူကပြောပါတယ်ပေါင်900ဘုံနဲ့လည်းပြစ်တယ် cluster ဘုံနဲ့လည်းတုံးတယ်ရုပ်ခက်တယ်လည်းတော်တော်လေးကိုတုံးတယ်နောက်ဆုံးမှာဒီမီလောင်ဘုံတွေပါပါတယ်ပေါ့နော်ကျွန်တော်ဟိုကျွန်တော်တို့ရဲ့ဟိုအခုဆိုရင်ဒါကသူကဘုံမဲကျဲသွားတယ်အစီအင်းဆောက်ဦးတွေအထိခိုက်နေပြီမဟုတ်လားနေအင်းဆောက်ဦးတွေအပြင်ကိုကျွန်တော်တို့3ရက်4ရက်လောက်တူကိုကျွန်တော်တို့ဟိုဘယ်လိုပြောမလဲရွာပါထိခိုက်လာတယ်အကုန်လုံးကိုပတ်ပတ်လဲအကုန်လုံးတောင်းမိတယ်အကုန်လုံးတော့ကတော့တော်တော်အကုန်လုံးတော့ဆိုတာတော်တော်လေးကိုပြင်းပြင်းထန်ထန်တိုက်ခိုက်တယ်လို့ကျွန်တော်ပြောလို့ရတယ်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်မင်းတပ်မျိုးနဲ့တိုက်နယ်တစ်ကတန်ပါရွာတိုက်နယ်နှစ်ကဝမတူဝါရွာတိုက်နယ်သုံးကကီတာရွာတို့ကရတပီတူလေးဦးနဲ့မင်းတပ်မျိုးနယ်ကြားပလဝမျိုးနယ်နှမ်းရွာကဒက်စီကယ်ရီတမ6ဦးစုစုပေါင်းရတပီတူ10ဦးတေဆုံးခဲ့တယ်လို့ CDM မင်းတပ်ကဆိုပါတယ်ဒါအပြင်ရတပီတူနေအိမ်39လုံးထိခိုက်ပျက်စီးပြီးဖျားကျောင်း3ဆောင်စာတင်ကျောင်း2ဆောင်ပျက်စီးခဲ့တယ်လို့သိရပါတယ်မြေပြင်တိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်ကောင်စီဟာရတပီတူတွေကိုရေရွယ်ချက်ချင်းပြစ်ခတ်တိုက်ခိုက်နေပြီးဒါဟာလူမျိုးတုံးတက်ပြတ်မှုကျူးလွန်နေခြင်းဖြစ်တယ်လို့ slide ဟာ on ကပြောပါတယ်မင်းတပ်တမျိုးနယ်လုံးကိုတော့ဝင်ရာဖြစ်တယ်လက်နက်ကြီးနဲ့ဖြစ်တယ်ချင်းပြောအနစ်အနစ်လူဝလို့ကျွန်တော်လက်နက်ကြီးရတော့တနည်းမဟုတ်တနည်းကြလာမှာဒီနည်းလဲကြရင်ကြမင်းမနှဖန်လဲကြရင်ကြမယ်သူတို့စိတ်မထင်မထင်တဲ့အရေးရှိမျက်နှာကိုသူတို့ပြစ်နေတာပဲလက်နက်ကြီးရတော့ဒါကအခုမှတော့မဟုတ်ဘူးအခုလိုလာမျိုးတွေကတော့ပုံကြီးခက်စစ်စစ်ပြစ်လာတယ်ပေါ့နော်ဟုတ်ကဲ့တိုက်ပွဲမရှိဘဲနဲ့ကျွန်တော်တို့ရေစစ်စစ်တိုက်ခိုက်နေတယ်ပေါ့နော်ဒါတော့ကျွန်တော်ဒီမျိုးတုံးတက်ဖြတ်မှုလို့ကျွန်တော်တို့ကတော့တုံးနေစတုံးနေရတယ်စစ်ကောင်စီက3လအတွင်းမင်းတပ်မျိုးနယ်တဲ့ရတပီသူ30ဦးကိုဖမ်းဆီးခဲ့ရမှာ10ဦးကိုဒီနေ့အထိပြန်လွှတ်ပေးခြင်းမရှိသေးသလိုလက်တလုံးမှာဖမ်းဆီးခံထားရတဲ့ရတပီသူတွေရဲ့အခြေအနေတွေကိုစုံစမ်းနေစေလို့ဆိုပါတယ်စစ်ကောင်စီဟာအများပြည်သူလမ်းတွေမှာမင်းမျိုးမိုင်းတွေထောင်ထားတာကြောင့်3လအတွင်းရတပီသူ2ဦးခြေတစ်ဖက်ဆုံးရှုံးခဲ့ရပြီးတအုကကြောပြင်းမှာဒဏ်ရာရရရှိခဲ့ပါတယ်စစ်ကောင်စီဟာလေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်တိုက်ခိုက်မှုတွေပုံမှန်ပြုလုပ်လာနေတဲ့အတွက်ပြည်သူတွေသတိထားနေထိုင်ကြဖို့ CDM မင်းတပ်ကသတိပေးနှိုးဆော်ထားပါတယ်ဝိုင်းမော်မြို့နယ်အတွင်းမှာရှိတဲ့စစ်ပေးဆောင်စခန်းတွေမှာဖျားနာတဲ့သူတွေများလာတာကြောင့်စေကူတာဖို့အကူအညီတွေလိုအပ်နေတဲ့အပြင်စစ်ပေးဆောင်တွေနေထိုင်ဖို့နဲ့စားနပ်ရိက္ခာအတွက်လည်းအကူအညီတွေလိုအပ်နေတယ်လို့ဆိုကြပါတယ်မင်းချင်းနာသတင်းချန်နယ်ကမိုင်းနေရာသတင်းပေးပို့ထားပါတယ်ဝိုင်းမော်မြို့နယ်နောင်ချိန်ကျေးရွာမှာရှိတဲ့ဆစ်ဆောင်လူဦးရေထက်ရ60ရာခိုင်နှုန်းလောက်ဟာ
နာစီ60ရာရီအဖြစ်များနေကြပြီး9နှစ်ယောက်ကလေးအယောက်20နီးပါးကတော့ဝမ်းပြဝမ်းလျှောဖြစ်နေကြသလိုလက်ရှိမှာတော့ကချင်နှစ်ချင်းခရိုင်အဖွဲ့ရဲ့ဂျမိုင်းဌာနကအကူအညီကူတာပေးနေတယ်လို့စစ်ဆောင်စခန်းတာဝန်ခံကပြောပါရယ်真的天天的我就一样我弄工的我们就没人啊。你个不理了一样带路后的就能够使用过来看看到你压低的就拿定高来路你的。使用时间对压力企业是小女孩应战两年内要撇对一段而撇故事里来讲的六千年没有中年要让撇对路是小女的密度高来表白的。ကပ်တယ်နော်မိုက်ခေါ်ကားတဲ့ကောင်တည်းမိုက်ဒီမုံပဲနဲ့ထူထူတက်တက်ခုလွေနေတဲ့အတွက်မပြောင်းနိုင်ဘူးဖြစ်နေတယ်ကျမတို့စီမားကအိမ်တန်းရနေနေကြတော့ပျောက်သွားရင်လည်းနောက်တယောက်ချောင်းပြန်ဆိုးရင်အဲ့တလူပြန်ဖြစ်နေတာစေယုံတန်းနေတဲ့သူတုံးဦးရှိတဲ့အပြင်တကြီးရွေအိုတွေနဲ့ကလေးသူငယ်တွေလည်းများပြားပြီးနေစဉ်စေယုံသွားရတဲ့သူတွေလည်းရှိသလိုညတကောင်သွားရတာမျိုးလည်းရှိနေတဲ့အတွက်ကားသစီလောက်လေးလိုအပ်နေရလို့တာဝန်ခံကပြောပါရယ်နောင်ကြီးကြီးရွာအတွက်အစိုးရအနေချပေးထားတဲ့ကျေးလက်စီပေးခန်းဟာလည်းဘတ်ဂျက်ကျလို့ဆောက်လုပ်နေရ9နှစ်လောက်ရှိပြီဖြစ်ပေမဲ့အခုထိမပြီးသေးတဲ့အတွက်စေခန်းမဖွင့်နိုင်သေးဘူးလို့လည်းဆိုပါရယ်။အဲဒါကြောင့်နေမကောင်းတဲ့ဒေတာခန့်တွေတောင်မှအခုရောက်ရှိနေကြတဲ့စစ်ဆောင်ပြည်သူတွေကလည်းမြို့တွေဘက်ကိုပဲသွားပြီးစေကူတမှုခံယူနေကြရတယ်လို့ဆိုပါရယ်။ကျေးရွာတွင်မှစစ်ဆောင်လာကြတဲ့သူတွေနေဆင်တိုးလာနေပြီးတော့အခုရောက်ရှိနေတဲ့စစ်ဆောင်အင်ချေ238ခုရှိပြီးအမျိုးသား358ယောက်နဲ့အမျိုးသမီး509ယောက်စုစုပေါင်း169ယောက်ရှိပါတယ်။အဲဒါကြောင့်စာနာရေးခါရီနဲ့တောက်ရည်တွေလိုအပ်နေတဲ့အပြင်ကားရံကျေးရွာကာဒီယာခံတွေအသက်တန်းကြောင်းနောက်ဘက်ကိုပြောင်းနေဖို့အတွက်အဆောင်ဆောက်လုပ်ဖို့နဲ့ရည်တွင်းသူဖို့လည်းလိုအပ်နေတယ်လို့ဆိုပါတယ်။အိုမေတီကျေးရွာကပြောင်းလာတဲ့ဆစ်ဆောင်နေဖို့အတွက်လည်းသာသနာ့ကျောင်းဝင်ထဲမှာနေအဆောင်တန်းတွေထပ်ပြီးစောင့်နေကြရသလိုလပောင်နဲ့နောက်ဝဘက်ကတင်ဆောင်လာတဲ့ဆစ်ဆောင်တွေအတွက်လည်းနေအဆောင်တန်းတွေထပ်မံဆောက်လုပ်ဖို့လိုအပ်နေပါတယ်။ရှမ်းပြည်နယ်တောင်ပိုင်းပို့ကိုပိုင်အုတ်ချခွင့်ရဒေသစီဆိုင်မြို့နယ်တခွင်လုံးမှာပို့ပြည်သူစစ်အဖွဲ့ PNA ကမိုင်းရှင်းလင်းရေးခေါင်းစဉ်နဲ့ပတ်စံကောက်ကိုလုပ်နေကြပါတယ်။ဘလောက်ထိကောက်မှလဲဘယ်တော့ဆက်ကောက်မှလဲပြည်သူတွေကရောဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးပြောဆိုနေပါသလဲဆိုတာကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောဖွေးရတင်ဆက်ပေးပါမယ်ရှင်။ပို့ပြည်သူစစ်အဖွဲ့ PNA အနေနဲ့ပြည်ရဲမက်ချ်လကတည်းကမိုင်းရှင်းလေးကောင်းစင်နဲ့ပတ်စံကောက်ဖို့အတိပေးပြောဆိုထားပြီးအေဖီလာကုမှာစကောက်သွားမှာဖြစ်တယ်လို့စီဆန်မြို့ခင်တွေကပြောပါတယ်။စီဆန်မြို့ကပြည်သူတွေကိုတိန်ကိုချက်တိန်လုံးကောက်သွားဖို့ PNA ကစီစဉ်ထားတယ်လို့ဒေသတွင်ပို့အမျိုးသားရေးတက်ကြွလှုပ်ရှားသူတယောက်ကပြောပါတယ်။ဆိုင်မျိုးနယ်မှာမိုင်းထုံထားတယ်ဆိုတာကျွန်တော်သိရတယ်လို့ဆိုရင်ဒီကောင်စီနဲ့ဒီစစ်ကောင်စီနဲ့အခမ်းပြစ်စစ်တွေလည်းဟိုမိုင်းထောင်းတယ်ရှိတယ်ပေါ့နော်သူတို့နေနေရာမှာထောင်းတယ်ဆိုတော့သူတို့ပဲပြည်တော်ပါလေအဲ့တော့ဟိုသူတို့ကကိုယ်တိုင်မိုင်းထောင်းပြီးတော့မှအဲ့ဒီလုတ်ပြန်လုတ်စားဖို့အဲ့ဒီမိုင်းကိုရှင်းဖို့ပတ်စံပြန်ကောက်တယ်ဆိုတဲ့တကောဖြစ်နေတာပေါ့လေအာပြီးတော့မိုင်းရှင်းတယ်မရှင်းဘူးဆိုတာလည်းဘယ်သူမှမမြင်ရဘူးလေနော်မိုင်းကရှိလားတကယ်ရှိလားမရှိလားလည်းဘယ်သူမှမကြည့်ရဘူးဒါကြောင့်အခုလို့ရဲ့ဟာမိုင်းရှင်းလေးခေါင်းစဉ်တက်ပြီးပတ်စံကောက်စားနေတာမျိုးဖြစ်တယ်လို့ဆက်ပြောပါဗျာ။ဒါလည်းကြောင်ပြချက်ဆက်ဆက်ပြပြီးတော့မှလောက်စားတဲ့လုပ်ရက်တစ်ခုပါပဲဒါပြည်သူတို့ရဲ့သူ့ချွေးနေစာကိုကုတ်သွေးဆုပ်ပြီးတော့စားနေတဲ့အဟာတွေပဲတော့လက်ရှိမှာတော့ပို့ဒေတာစီဆိုင်မျိုးထဲကတိုက်ပွဲတွေညင်တက်နေတဲ့ရွာတွေထဲအရင်ဆုံးပတ်စံကောက်ဖို့ PNA ကစီစဉ်ထားပြီးနောက်ပိုင်းမှာတော့စစ်ဘေးတိမ်းရှောင်နေရတဲ့ရွာတွေဘက်ကပါထက်မှန်ကောက်သွားဖို့ရှိနေတယ်လို့ဒေသခံတွေကပြောပါတယ်။ကြီးဆိုင်ဒေသခံတွေဟာနိုင်ငံရေးနဲ့စစ်ရေးချင်းတွေကြောင့်အလုပ်ကန်ရှာပါနေတဲ့အပြင်တချို့ရွာတွေဟာရွာလုံးကျွတ်စစ်ဘေးရှောင်နေကြရလို့ငွေတိုးချေးပြီးထည့်ရမယ့်အခြေအနေမျိုးဖြစ်နေတယ်လို့ PNA နဲ့နှီးဆက်သူတယောက်ကပြောပါတယ်။ဟုတ်ကဲ့ပါအဲ့ဒီလိုမျိုးကိစ္စတွေကအဲ့ဒီပြည်သူစစ်ခေါင်းဆောင်တွေကိုယ်တိုင်ကိုယ်တိုင်ကအမိတ်ပေးပြီးတော့လုတ်ခိုင်းနေဆိုတော့ပြည်သူလူထုကတော့ဟိုစော့ကော့အောင်ခံနေရတာပဲရှိတယ်ဗျာနော်အဲ့ဒါဆိုတော့ဘာမှဟိုတိုင်ကြတော့ဆက်နေရလဲမရှိဘူးဗျာနော်ခါးဟီးရခံနေရတဲ့သဘောပဲရှိတယ်ဗျာ PNA ကတောင်းတဲ့ပတ်စံမထည့်နိုင်တဲ့အင်ထောင်စုတွေကိုရွာတွေကထုတ်ပယ်ခြင်းမြို့ရဲ့စီအကြောင်းပြဖန်ဆီးခြင်းစစ်မှုထမ်းခေါ်ယူခြင်းစတဲ့အရင်းယူမှုတွေကိုလုပ်သွားမှာဖြစ်လို့ငွေကြေးမပြည့်လည်တဲ့သူတွေကစိုးရိမ်ပူပန်နေကြပါတယ်။ပြီးခဲ့တဲ့နေ့တုန်းကလည်းပို့ကိုပိုင်အုပ်ချုပ်ခွင့်ရဒေသပင်တော်မြို့နယ်ထဲမှာမိုင်းရှင်းလေးရေးအတွက်ဆိုပြီး PNA ကတိန်ထောင်ကိုချက်တသိန်းစီကောက်ယူခဲ့ပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။